Hello, Shay. ဒီမှာဒီနေ့ဒါလူငယ်နဲ့စီးပွားရေးဆိုင်ရာကဏ္ဍအောက်ကနေပြီးတော့ဒီနေ့တော့အောင်မြင်တဲ့လူငယ်တို့ကိုဒီနေ့ဖိတ်ခေါ်တာပါခင်ဗျာကိုမိုးတောက်ဦးဖြစ်ပါတယ်ခင်ဗျဖိတ်ခေါ်ပါတယ်ခင်ဗျာဒီမှာပါဆိုပေကျေးဇူးတင်ပါပထမဆုံးပြောချင်ပါတယ်ကျေးဇူးများကြီးတင်ပါတယ်ကျေးဇူးရှင်ပါတယ်ဟုတ်ကဲ့မင်းနောက်ပါကင်မရာရှိပါတယ်ပရိသတ်တွေဝေဆက်ပြပါဟုတ်ပရိသတ်များအားလုံးမင်္ဂလာပါကျွန်တော်ကတော့ AKS Cambodia CEO မိုးတောက်ပါခင်ဗျာโอเคပါ Okay congratulations again ပါပြီးတော့ကျွန်တော်ဒီမှာ ASEAN ပေါ့ Business Award 2018လဲဒါတက်လောမှာတော့လက်လက်စုလက်ခံရရှိလာဆိုတော့ဒါတက်လောဖြစ်နေတဲ့အခမ်းအနားချက်ပစ်တီလေးလဲပရိသတ်တွေမျှဝေပေးပါအောင်ဗျရမ်းပျော်နေရပါဗျာပြီးတာပါ ASEAN Business Award ဆိုတာကျွန်တော်တို့အိမ်မက်တစ်ခုပေါ့နော်ဟုတ်ကဲ့တော့ငငယ်လေးကမက်ခဲ့တဲ့အိမ်မက်လို့လဲပြောရမှာပေါ့ဒီစုဆိုတာကျွန်တော်တို့ပြရုပ်တစ်ခုဆိုပေမဲ့တာဝန်တွေပိုကြီးလာတယ်ကျွန်တော်လုံးဝမဲ့တာဝန်တွေတာဝန်တွေဒီထက်ပိုပိုပြီးတော့ပိုများလာတယ်ဟုတ်ကဲ့ငယ်ရေးဆိုတဲ့အတိုင်းကျွန်တော်10တန်းလောက်ကလေးရပါတော့ကျွန်တော်တည်တက်တဲ့အရွယ်လေးကကျွန်တော်ဒီတနေ့မှာစီးပွားရေးလုပ်ငန်းရှင်တယောက်ဖြစ်ရမယ်ဆိုတော့ရွေးချက်ကျွန်တော်မှရှိခဲ့ရပါတော့အားလုံးကတော့အဖေပါပဲအဖေပါပဲဟုတ်အဖေကကျွန်တော်တို့ကကျွန်တော်ရဲ့အသက်အရွယ်ပြောင်းလဲလာမယ်ညအတွေးခေါ်တွေပြောင်းလဲနိုင်အောင်အဖေကအမြဲတမ်းပြုပြင်ပေးရဲသုံးမပေးရဲဟုတ်အဓိကတော့ကျွန်တော်အဖေပါပဲအဖေကျွန်တော်အမြဲတမ်းသုံးမနေတဲ့ဒီ property တစ်ခုရှိရပါတော့
စမနဲ့ is the ability to assess a new face ဆိုတဲ့အတိုင်းပေါ့နော်ဟုတ်ဒါတော့အဖေကျွန်တော်အမြဲတမ်းစုံမနေရစကားပေါ့နော်ဟုတ်ကဲ့ပါရှင်အဖေလည်းအခုအရန်ကိုဝန်တာကိုယူနေတယ်လို့ထင်ပါတယ်နော်အဲ့ခါကျတော့အခုလိုမျိုးအတွေ့ခေါ်ယူစားတွေတင်ပေးခဲ့တယ်လို့စီးပွားရေးနဲ့ပတ်သက်ပြီးတော့အဖေလိလာတင်ကြားပေးခဲ့တဲ့အဆိုမိန်လို့အယူအဆတွေလည်းရှိကောင်းရှိမှာပဲလေအဲ့တော့ရှိမယ်ဆိုလို့ရှင်လည်းကြီးနေကြတဲ့ပရိသတ်တွေအတူတူရအောင်ဝင်ချပေးပါကျွန်တော်အခုလောလောဆယ်လောလောဆယ်ပေါ့နော်ဒီစုကိုကြားလိုက်ပြီဆိုတဲ့အချိန်မှာကျွန်တော်တို့အားတွေအများကြီးဖြတ်သွားပြီဒီနောက်ပိုင်းမှာမှကျွန်တော်ပို့ပြီးတော့ဒီအခုဆိုရင်အာဆီယံအတွက်ကျွန်တော်ရပြီဒီထက်ပို့ပြီးတော့အေရှားအတွက်ကျွန်တော်ဆက်ပြီးတော့ပလန်တော်ကျွန်တော်စူးစမ်းမယ်ဒီနောက်ပိုင်းမှာမှကျွန်တော်ယူရိုဘက်ကြီးကျွန်တော်သွားမယ်ဟုတ်ဒါမှကျွန်တော်တို့ဆီဆက်ပြီးတော့ဒါလုပ်မယ်ဒါကျွန်တော်တို့ပလန်နေပေါ့နော်ဒါဆိုတဲ့အတွက်ကျွန်တော်ဒီအများကြီးစူးစမ်းနေရမယ်ကျွန်တော်လူငယ်တွေကိုပြောချင်တာအများကြီးစူးစမ်းနေပါစူးစမ်းနေတွင်ကျွန်တော်တို့ဘယ်တော့မှမကြာရှုံးဘူးပေါ့နော်ဟုတ်ကဲ့ပါဒီကောက်လည်းအားဖြစ်ရပါတယ်ဆိုတော့ဒီနေ့ဒါလူငယ်ရာကဏ္ဍဆွေးနွေးမှုအပိုင်းမှာဆိုရှင်တဲ့စီးပွားရေးစေဝနာကြရည်လူငယ်အတွက်ကိုလည်းဒါရာကုန်နေတဲ့တည်ကြပါများအကြံပေးစကားဖြစ်ဖြစ်ပတ်ချက်ဖြစ်ပါများပြောချင်တယ်ဟုတ်ကျွန်တော်အဓိကပြောကြားချင်တာလူငယ်တွေကိုမတူရင်မတူပါနဲ့ပေါ့နော်ဘာလို့လဲဆိုတော့လူတိုင်းမှာကိုယ်ပိုင်အရေးချင်းရှိတယ်တခါတည်းတိုင်းလူတွေမှာကိုယ့်ရဲ့အရေးချင်းတွေကိုမေ့နေတယ်ဆိုတော့သူများလို့တော့ပဲအားကြနေပြီးကိုယ့်ရဲ့အရေးချင်းတွေမေ့နေတယ်ကို့မှာမရှိလဲကို့မှာကို့လုပ်ငန်းမှာစောင့်သိကောင်းလာလားကို့မှာဝန်ဆောင်မှုတွေကောင်းတယ်ကို့မှာ quality ရေးရှိတယ်ဒါတွေမိနေလို့မရအောင်ကို့မှာရှိတဲ့အရေးချင်းတွေကိုဖော်ထုတ်ပြီးတော့တခြားသူရှိအောင်မတူပါနဲ့မတူတာတွေယူပါအဲ့တော့ကို့အတွက်အကြံဉာဏ်တစ်တင်နဲ့လှောက်ဆောင်ပါလို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ဒီနေ့မှာတော့ဒါကြောင့်လူငယ်နဲ့စီးပွားရေးဆိုင်ရာကဏ္ဍမှာဆွေးနွေးကြတာဖြစ်ပါတယ်အားလုံးကျေးဇူးကျလိုက်မယ်လို့ထင်ပါတယ်ခင်ဗျကောင်းဆုံးနေ့ပြကြပါစေခင်ဗျကျေးဇူးတင်ပါတယ်ကျေးဇူးပါဟုတ်ကဲ့ပါခုလောစောစီလေးစိတ်ကနေပြောတာပင်မန်းဝါအားလုံးကျေးဇူးပါတယ်ဟုတ်ကျေးဇူးပါဟုတ်ကဲ့ပါဒီတက်ပို့ပြီးတော့အောင်မြင်ပါစေနော်ကျေးဇူးပါခင်ဗျကိုမြူပါအောင်ဟုတ်ကဲ့ပါဟုတ်ကဲ့ဒါအဖေရောင်းဝမ်းတာတာပဲကွာအဖေရင်ထဲမှာဘယ်လိုပြောရမလဲဖို့ပြလို့မရအောင်အဖေပြီးပြီးဖြစ်ရတယ်ဒါဟောဒီအဖေသားလေအဖေဘောမှာအဖေဖြစ်ချင်တာတွေအဖေလုတ်ချင်တာတွေငါသားလေးကအကုန်လုတ်ပေးခဲ့ပြီကွာတော့ဖြစ်ကြည့်လို့တင်နေတော့တာဖေးရတယ်ကျွန်တော်ဒီစုကိုရရဲဆိုအဖေးကြောင့်ရရပါပဲလေဘယ်လိုစကားမျိုးလဲကုန်ပြူပေးရမလဲခြေစီရထွက်ကြလာမယ်စကားလုံးနဲ့တံမူထားပြီးတာပဲကုငွေကြည့်လို့ရှင်ပါနော်ကျေးဇူးပါရှင်Hello. Congratulations, Magui. Do you want to go see it? I'm not going to go see it. Oh, you're going to go see it. I'm going to go see it. I'm going to go see it. I'm going to go see it. Congratulations, Magui. Cheers, Magui. Magui, I'm going to go see it. I'm going to go see it. Welcome, Magui. Cheers, Magui.ผู้ใหญ่ด่าเว้ยเนาะน้องมาตื้อไปกว่าเก๋พี่ตานี่แหละยังเป็นมานี่พี่เอ้ยเอามาสกาลีไปเปล่าจ๋าเลยเนาะเก๋ครับတော့ပဲအမောက်လေးကိုဘက်ကဆိုင်မှာကော်ဖီတစ်ခေါက်တော့ပြီးပါလားဟုတ်ကဲ့အာဟော့မိုကာကိုကော်ဖီရနှစ်ရှော့နောက်ပြီးတော့အော်နန်ဆာဒရင့်အန်လေနော်ဂျာအော်ဟော့မိုကာကိုကော်ဖီရနှစ်ရှော့နဲ့နန်ဆာဒရင့်လေးကိုဘက်ဆိုင်မှာဂျာဟော့မိုကာကိုကော်ဖီဒူရှော့နဲ့နန်ဖက်မယ်လေရပါ යි ကချစ်လေအာစိတ်ကောက်သွားပြန်ပြီနဲ့တူတယ်ထိုင်ထားတဲ့ကိစ္စရယ်လက်ဆက်တည်ပြီလားကိုကြီးကလည်းကလျားကိုခိုင်းထားတဲ့ကိစ္စတွေကိုဘယ်တော့မှကလျားမပြီးရရှိဘူးလို့လဲကိုကြီးရဲ့ဟုတ်ပါပြီဗျာ
ဘာစဖုန်းချလိုက်တော့မလားဟုတ်ပါပြီဘဘိုင်နော်ဒါဟိုမှာစားရတော့ယူတော့အဆင်ပြေရလားကွာပြေပါတယ်ဖေရဖေဟေးအဖေကျွန်တော်တို့အလောက်တော့ကိုင်းနေရလားဟာတာဘယ်လိုပြောလိုက်ကြလဲကွာကိုတဲ့တာသမီးอ่ะပိုတော်နေတော့အခေတယောက်နေတဲ့ဂုံရဘောကွာတာတာရဲ့တာကုမ္ပဏီအတွက်လေလေအဖေစစ်ချပါဟာကွာအဖေကကုမ္ပဏီကိုကျွန်တော်နဲ့အပ်ခဲ့မယ်ဆိုတော့အဖေပဲတောင်းဖို့လေတာအဖေကဘာဖြစ်လို့ဒီလောက်အော်ပြီးကြည့်နေရတာလဲအဖေကြီးရလေဘယ်မှမတော်ဘူးအဖေကအသက်ကြီးပြီတာရဲ့အဖေအနာရကြပြီကွာအဖေရဲ့ဆန္ဒကိုဒါလီလုံးဝမငြင်းရဘူးနော်အဖေမှာအားကိုးစရာဆိုလို့ဟောဒီကဒါလီကြောက်ပဲရှိတာကွာတာရဲ့နော်ဖေရလည်းအဖေမှာအားကိုးဖို့တော့နောက်ထပ်ဒါလျောက်ရှိပါသေးတယ်ကျွန်တော်တယောက်တည်းမှမဟုတ်တာဖေတယောက်ရှိရနဲ့အတိမတ်မပြူလေတာလုတ်ချင်အားရှောက်လို့နေရတာတယောက်ရှိရနေပြီးတော့အဖေဘာပြောလိချက်မှမထားချင်တော့ပါဘူးတာရဲ့ကျွန်တော်ဆမ်းမိမယ်ဘယ်ရောက်လာကြပြီလားကျွေးလေးအန်ဟောအန်သေးလားတင်းတရရဘာချီမီပါဆရာလေးရဲ့တစ်ခါတော့အန်နေဆရာလေးဟုတ်လားဘယ်ဘာမှမဖြစ်တော့ကျွန်တော်ဆမ်းမိမယ်နော်
อ๋ออ๋อทุกคนนั่นเนี่ยอาจารย์เนี่ยสมมุติว่าเนี่ยอาจารย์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 เนี่ยอาจ
ลูเนี่ยเสียมาตัวเนี่ยชื่อเสียตัวนั้นน่ะสิปกติมาบ่เสียตัวจองปกติแล้วถ้าส่วนเนาะอูแต่ปอดแต่เคสไปนี่เลยมั้ยเราเสียงขอตาพี่อัลตราซาวด์เนี่ยจิมมาอย่างมั้ยเตชาพี่ส่วนเนาะคอยเสิกปุ๊เลยเสียบ่ลูนาโอ้อัลตราซาวด์เนี่ยปุ๊จองเสียงขอตาบ่เสียก็แล้วนูลูไม่อยากรู้แล้วแท้หนอท้าด้วยอ่ะไม่ได้มาท้าแก่อ่ะดิอ๋อดูลูไม่รู้เลยอ่ะ อ้าวเสียจะคุ้มด้วยสิดิดุลิรุมาแห่สิดาแห่ติงไห่ไปแล้วดิลุนน่ะโอ้ก้าสิดะนี่เอาที่เตะทวายอยู่ก็ไม่ก้าวเนี่ยก้าวเนี่ยช่วยเลือบ่ล่ะแห่ดุลิอะสุอเมนซุเตะทวายขึ้นไล่ดุลิไม่อู้เลยโอ้เลยก้าวให้ลุเนี่ยแหละย่าได้อฉีโอดุลิแห่เนี่ยเตะทวายอ๋อเมนๆๆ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 
不行了。还说一点的了。别把我们，别把我推了，谁不能了？推了要不要听了吗？走路吗？推了。把我们推了。不理阿弟呢？那把阿弟交给阿弟，那先别玩了嘛，喏。别你爬去吗？张明龙，张明龙对你呢？谁家呢？老大。哦，谁来呀？刚呢？谁的宝塔来呀？来刚？第六大庙来点了六斤呢？哈，爷来嘛？你也来的庙？哦，六斤了，六斤的表了呗。你真所以，我的米里面吃土的对你不难丢。哦，我骗人的吧不？我的米里可里里边是地道。这里，你话我这里，我来，有几个谁搞呢？有几个？我谁搞呢？毛一碗的妹妹。这里啊，这里鸟哪么啦？恐怖性啦！呀，这里路是谁搞的？毛不留你呀嘛？嗯？这里毛不留你呀嘛？哪路？这里迷你的？不留你呀嘛嘞？你给他打你不？就我最高那有句话，确实压力。要我咖啡馆里看哪一家？看哪里个人吧，毛线那么哇呢？起码这里的 surprise。这个七里多了，七里多不？这里，哎，牛里，大家美女嘛，喏，喝了这咖啡来饮它。
ချစ်လေလွယ်ချင်းလို့လားလွယ်လို့လားမပြောလို့လားအဲ့ဒါဖြစ်အောင်ဆောင်ဖို့တစားရင်ရှိတယ်အဲ့လိုစီးကြီးရုံတော့ပေးတယ်လွယ်ချင်းလို့ရှိရင်တခုလို့ပေးလို့ရလို့မကရင်ဌာနအခန်းပြောင်းသွားတယ်ပြောတယ်အဲ့ဒါဘယ်ချက်ကိုပြောင်းသွားလဲချက်ပြပေးပါလားမကရင်ဌာနတုံးတော့မှာပြဟိုဒလိကထွက်ပြီးတော့ညာဘက်တက်တက်သွားလိုက်ရောက်ပြီလို့ပြတာလေဆရာ first avenue case ပဲတေးချောင်းအထွန်ဆောင်ရဲ့ကြည့်ပြီးတော့ blood test ကိုဆင်းပါရမယ်နော်ဟုတ်ကဲ့လွတ်တာကျွန်တော်ဆက်လုပ်ရမယ်နော်လာလာဆရာနားကြည့်ကြည့်ဝင်ထားတာမဟုတ်လားနားလိုက်ပါလားဆရာရဲ့လုံလာခြင်းတွေကိုခိုင်ဆိုကြည့်ထားလိုက်ပါမယ်နားသေးပါဦးချွေဖြိုးရောက်တော့အောင်ပါဆိုဆေးတွေပြင်အောင်မယ်လေအော်တော့ပါဘာလဲဆိုတော့ကြည့်ပြလိုက်ပါနော်မမရမင်းနော်အချယ်လေးတော့ပြောလေဘာလုပ်တာလဲအော်ဟိုဘက်ဖိုင်နန့်စ်ကအခြေဆုံးလေအော်ဒါဆိုဒေါ်ဝန်ကလေးရပါဘောအရလဲနေတော့တူတူတူဘာဖြစ်သွားလဲငါတို့ဘာမှပြောမလိုက်လို့လဲဘောတော့အကုန်ကြည့်ပြီးပါလေလားအကုန်လုံးတော့ပဲပြီးအောင်မယ်ရှင်ရဲ့ညကျရင်တော့ဆက်ပြီးကြည့်ရမယ်အော်ရှင်မနေ့မှကြားလို့ရှင်ဝဲဟောက်ဘက်ကိုတော့ကြည့်ရမယ်နော်ကြာတော့မှလေ24နှစ်အောင်ပြည့်သေးတယ်။တည့်တည့်တော့နားပါအောင်။နားတော့ပါအောင်ရှေ့ရဲ့။နေ့လေအဖေပြောတော့အောင်ရှေ့လဲကြားနေရပဲ။ तू ကပြောထားတဲ့ကိစ္စအောင်မဖြစ်ဖြစ်အောင်လုပ်ပါ။ကိုလည်းသူ့လိုမျိုးတေချာလုပ်မှရမယ်။ရှေ့ရကိုစိတ်ပူရလား။ဟိုရှေ့လေ။ဟိုဘုဘနာမှာခဏတို့ကြည့်လာအောင်နော်။ชีพี่ตั๋วว่ะตอนจะชิมิกันอยู่ขึ้นนี่วะเဒီဆေးတွေကလေကိုရိုကံပဏီအတင်းသွင်းမှုပိတ်ထားတဲ့ဆေးတွေကိုနာမည်ပြောင်းပြီးပြန်ထုတ်မှုလုပ်နေရလား
ကိုအညွှန်းသွေးမပြီးတော့အားလုံး order ပေးပလိုက်တာလေဘယ်လိုဖြစ်တာလဲရှေ့မပြောင်းပါဘူးမကြည့်ဘူးနေပြုံနေနော်ကျမကြီးလည်းပါရင်ခရူးဆိုင်ရောကျမကြီးကလားအကလားជីជីဒီကောင်းရလားကောင်းတယ်ဩလာဒီကောင်းလားအဲရဲဟုတ်ပါဘူးလေနှုတ်နှုတ်အာမနာနဲ့လာជីလာပါဦးလာပါဦးအန်ဒီတတ်တတ်တာရလားဟမ်တတ်တာလားသွေးလေးပြန်တိုင်းချင်လို့လေသေးတဲ့ဆေးတွေရောရှိသေးလားရှိလားရှိလားရှိနေသေးတယ်ဟလာအဲ့ဒါဆိုနည်းနည်းတိုင်းအောင်မနေနော်တာပြီမရှိနေလေလေโอเคတတော်တတတော်ပါပြီနော်အဟုတ်ပြီအော်တော့ထပ်ပါစီ။ဆက်ပြီ။ဘာကြီးဆိုင်နော်။ဟုတ်ရဲ့။အော်ဘာဘာဘာ။နေပူရနော်တေချာအောင်ဆော။ဒါပြီ။ကျသာစလား။ဦးဝီသွားမယ်နော်။ညလုံးလုံးလုံးဦးရ။ရတာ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 နော်။တတဝိုင်းလာဟင်ဘလို့တတဝိုင်းလာဆိုတတတတာမလားခလေးရတတလေးဆယ်ရီဆန်နောဆမ်းမိလိုက်မယ်နော်ခလေးကိုနေပူတဲ့အရင်မခုံပါနဲ့နော်ဆယ်လို့တင်ပြနေမှာဆိုလို့လေကနလေးကနကနလေးကောင်းတော့ပြီကောင်းတော့ပြီကောင်းတော့ပြီဆက်ကြရင်ဒီဟာမဆက်ကြရအောင်ဆက်ရင်ဒီဟာမအာအာတတော်ဝိုင်းနော်ခလူးလေးတတော်ဝိုင်းဆိုဆာလီစီပေးခဲ့မယ်နော်ခလူးဒေချာတော့မန်တိုက်ပြီးနော်ဟုတ်ကဲ့ခလူးလေးလေးမလိုက်တာမိမိလေးလေးမလိုက်တာနော်ခလူးလေးนี่ก้องไว้เนาะซิต้องวะนี่ก้องเนาะอ่ะสวยซิรอดที่จะไต่ไปเนาะตะตะตะมีตะตะลบบ่าวตะตะลบบ่าวตะตะลบบ่าวอือตะตะตะลบบ่าวลบบ่าวตะตะเสียลิต้อไปเนาะตะตะตะนี่ตะตะนี่จะได้เนาะซิตะไปตะไปเนาะมาอลิไปจะตะဒီစီပူတဲ့လူကလည်းပို့ပြီးတင်သွားရင်လည်းတော့ဘူးမှမရှိဘူးမှာပဲချစ်လေချစ်ရလေကွာတက်လိမ့်ပါရဲ့ဥစားဒီမှာလေငွေဝင်မဲ့စင်းကြီးလောက်လို့နေတိတ်လားနော်နောင်းလေအရှမ်းကိုအပြင်းကြီးရဲ့အဲ့ညာလေးလေချက်လေးပဲတောင်းနေရတာပစ္စည်းထုတ်တဲ့စင်းမှာလေချက်လေးနမိတ်ပဲကြိုင်လေငေါ့အလုံးမလုံးလားလို့မေးလိုက်မယ်အာမေးကမေးရချစ်လေးရာအဲ့မန်နေဂျာနဲ့ကိုလေဟာမင်းရောမမတဲ့
抓紧吧。Hello， 阿妹，哦，阿妹，我把那泡面塞到嘞，阿妹，阿妹，我得给你啦，阿妹，你干啦？刚完嘞呢，阿妹，老弟兄弟，我泡面塞着啦。阿妹，阿妹，我呢，你那边呢？阿妹，那边啦，妈妈好啦。阿妹，拉票拉票喏。啊，我讲你嘛嘞，我那在看布啦，老弟兄弟，阿妹，阿妹。偏不拉这拉乌，咱们两个方言可来没弄没弄，咋办呢？阿妹，啊！春丽，春丽。春丽，春丽，春丽，别别别别别，下来下来，春丽，啊，春丽，春丽。谁呀？什么？你把卡西也不来？卡西，你留着，去那边玩呢。要。Hello， 怎么追你？Piu piu， 先来的下点先哈。嗯，哪里的悄悄话就是先来的呀？那个，我一边问哪里的先呢？哪里要去那边？嗯。你家天生来了没？你以为家里边有病吗？在家里边生来吗？阿婆呢？在家吧，有一个妈哎，在家是有一个妈妈，好比啦。这生意搞弄啊，小兰过来的永远没住过了。没生意，路面上会吃力不是？你妈来生气我管你么的？生的嘛，俺也没力，这个人家了，你让俺生没力不是？那不要。这臭谁的呀？高明那裤啊，真牛奶皮呢！那裤啊，不要了。你今天弄没？哪里搞弄？是，把张我录起来，录起来。
She got out of his tsunami. ตุ๋ยเนี่ยแหละอกุยอ่ะตุ๋ยตาอารมณ์ล้วยไปหมดลงนี่แหละกูทีเนี่ยกูด้วยเฉยๆไม่กล้าออกเกลียอกุยไปสั่นว่า45กว่าหน่วยบาทสิ คนเนี่ยเปลืองมาไม่ใช่ไหนหรอกอะไรไม่ซวยมาเนี่ยกูเนี่ยอุ้มนี่มึงรู้แชร์อะไรอย่างนี้ไปทำอะไรแชร์เอาเนี่ยไปเป้าท่าไหมซวยอะไรไม่เจ้าเสียมึงรู้แชร์เช่นเนี่ยกูไปบอกบ้างนะ ก็เลี้ยวจากตรงมาเนี่ยตัวเองสวยเนาะดีมากกูยังมาก็เลี้ยวชิลไปตัวเลยก็เลี้ยวทำชิลเสียกูยังไม่รู้เสียเสียมันมาตีเรา ช้าถึงมันตายไม่กล้ามาออกกว่าเนี่ยเลยถึงมาเวลาเยอะกว่าขนาดนี้ว่าขนาดนี้ไป ชิโนะตั้มมี่เนี่ยพบเจอเนี่ยอะไรตุ๊กเซ็ตปุ่มมีมาซูรุชาลีตั้มมี่สิวพบพบไปมาแล้วชาลีเนาะคงมีชุดนั้นมาเนี่ยเขาคงขายหรือว่ามีคนมาดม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 ม
Chupé, zalante, massage, né?